对，很快等我没给完，怎么样？等到我五十六岁，第十八十，爸爸也没有来，衰老了。等到我头发我倒光了呢，头发包过了路啊，他我那偷来路，等到他这替他完了路。အားလုံးပဲမင်္ဂလာပါဒီနေ့မှာတော့မိုက်ကယ်ဖန်ခန့်ထိထားခံနေရကြောင်းကိုမိုက်ကယ်ကိုယ်တိုင်ထုတ်ဖော်ပြောဆိုလိုက်တဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်ကိုမိုက်ကယ်ဟာထိုင်းနိုင်ငံမှာနေပြီးမြန်မာပြည်နယ်ဥတော်လန်ရေးအတွက်အားဖြင့်ကူညီပေးနေသောတနည်းအားဖြင့်ခွေဖြစ်ဖို့စူးစမ်းပေးနေတဲ့အကြီးစားထောက်ပို့ဖြစ်ပါတယ်ကိုမိုက်ကယ်ဟာ PDF နဲ့ဦးကိုမိမြိုက်တက်ဖြတ်ခဲ့သည့်အဓိကတရက်ခံမယ်ဒီကိုထိုင်းဘတ်ငွေ3သိန်းနဲ့စုကြေးထုတ်ဖန်းစီနိုင်ခဲ့သည့်အတွက်စစ်ကောင်စီကိုထောက်ခံသူတွေကြားဖိမ့်ဖိမ့်တုံအောင်ကြောက်လန့်နေရတဲ့ထောက်ပို့တူလည်းဖြစ်ပါတယ်။ပောက်ကိုတော်လိုလူတိများတဲ့ငပောက်ကိုလည်းထိုင်းဘတ်ငွေ9သိန်းနဲ့ဖန်ဝန်ရန်ထုတ်ထားတဲ့ကိုမိုက်ကယ်ကြောင့်ပောက်ကိုတော်ဘက်နေလည်းထိုင်းဆိုးရနဲ့မြန်မာတန်ယုံကအရာရှိတွေပူးပေါင်းပြီးကိုမိုက်ကယ်ကိုဖမ်းဆီးဖို့ကြိုးစားနေစဉ်ကိုမိုက်ကယ်ဖမ်းခံရဆိုသည့်သတင်းတွေပြန့်နှံ့နေကြတာပါ။ဒီနေ့မှာတော့ကိုမိုက်ကယ်ကိုရုပ်လုံးထွက်ပြလာတမှုအဆုံးထိကြည့်ရှုလိုက်ရအောင်ဗျာ။ဟုတ်ကဲ့ကျွန်တော်မိုက်ကယ်ပါခင်ဗျာ။ကျွန်တော်အခုဆိုလို့ရှိရင်第十八十，爸爸也没有来，衰老了。就那我头发我倒光了呢，头发包过了路啊，他我那偷来路，就那他这儿剃他完的路，他这儿剃他完的路，就那一百路一百路啊路啊哪里，没没啥路那盘完了，没路，那么。ไอ้มันยังมันนี่ล่ะเมนูเมนูไอ้มันยังมันนี่ล่ะฮะพาธรรมดาดิไลฟ์มาพาพี่ล่ะฮะไมเคิลพาไล่ดิพาไล่ดิเมนูไอ้มันมาล่ะฮะไมเคิลก็ไม่อยากเล่นอย่างเลยดิล่ะเมนูงาบากองทีนน่ะเมนูฮะเปล่าเมนูงาก็มั้ยเมนูเราถ่ายอ่านออกไปเนี่ยเมนูพังไข่เนี่ยงาပြောพี่ตาထိုင်းနိုင်ငံဆိုတာစီးနဲ့ကမ်းနဲ့ကလနာနဲ့အုပ်ချုပ်တဲ့နိုင်ငံတရားဥပဒေစိုးမိုးရေးရှိတဲ့နိုင်ငံအဲ့တော့လက်သုံးချောင်းလေးထောင်လိုက်ယုံနဲ့ဖမ်းဆီးပြီးတော့စစ်တော်ရေးပို့တဲ့နိုင်ငံမဟုတ်ဘူးလို့နားလည်လားခွေးသားတရားလက်ပေါက်ထောင်ထောင်နမကျောင်းမင်းစိတ်ကူးများရင်နေတယ်လားအိမ်မများမတ်နေရလားဟမ်ဟိုမော်ဆိုးမဟုတ်ကဲ့နဲ့အောင်မဲဆိုတဲ့ကောင်ကဟမ်ဖမ်းပြီးဝါပြီးပြောလိုက်ဟမ်ဟိုတော့နာမကျောင်းဟိုသင်္ကန်းကြီးယုံကဘာပတ်ပြီးဖာကြနေတဲ့ကောင်ကပြောလိုက်ဟမ်ခေါမအေးတော့ရှိတယ်ဟိုပြောင်ကြီးပြောင်ကြီးမေမေစဟမ်ငါ့ကိုတော့မပြောနဲ့တော့ငါဖမ်းဘာလို့ဖမ်းလဲအတကြီးပြီးသေဖို့နီးလာတဲ့ကောင်လေနော်ဟိုဘောမတတိုင်အတကြီးပြီးသေဖို့နီးလာတာဟိုမှာဟိုမှာဟိုကောင်မိုက်ကယ်ဂျွန်နစ်ဆိုတဲ့မိုက်ဘိုးတကောင်ရှိသေးတယ်ဖာသမသားမင်းရဲ့စကားအပြောတွေနဲ့မင်းရဲ့စောက်တန်နဲ့မင်းဇကတွတ်နဲ့မင်းစောက်ရှုပ်နဲ့ကိုကြည့်ရမ်းမင်းမေဖာသမအဲ့ဒါလို့တင်ပေးထားလားဟမ်ညမင်းကအမေသားတွေကိုဆဲလိုက်အမေအောင်ဆန်းစုကြည်ကိုမင်းကဖဖင်နဲ့တောက်လိုက်ရဲ့မင်းကိုမွေးရတဲ့မင်းမေဖာဓမ္မအဲ့လိုတင်သေးတာလားလို့ဖာဓမ္မသားဟဲ့မိုက်ကယ်ကျော်ပြန်လာမအေးဘူးနော်ကိုမေပါကို12ပတ်လောက်သွားမယ်မင်းတို့ဘောမားတွေစောက်ဖက်ကိုကြည်ရမ်းနော်ပီဒီအက်ကိုအချမ်းဖက်အချမ်းဖက်လို့ပြောနေတယ်ဟိုကောင်တတိုးစောဆိုတဲ့မအေးကိုကြည်ရမ်းဟမ်ဟာဟိုအိုးဆမပဲလာတဲ့ရုပ်နဲ့မင်းစောက်ခွန်မင်းပြန်မကြည့်မုံစိမ်ဝဲရဟို9နှစ်လောက်ကိုမုံဆုံးမစောက်မွေးမရိုက်တဲ့အမွေးလို့ပဲမင်းမျက်နှာမပြန်ကြည့်အောင်ကျက်ပြေရှိလားလို့မင်းကသူများကအချမ်းဖတ်လိုက်ပြောလိုက်ရဟမ်ဘာသမားမွေးထားတဲ့သားတွေဟုတ်လားရည်တည်ကြသားတွေမလုပ်နဲ့နော်သားတွေဟုတ်လားမင်းမေတို့ဒီမှာမင်းမထွေးရတော့ညမတွေ့လားဟုတ်လားမင်းမထွေးကိုတွေ့လားเดี๋ยวไปบาลเอาไว้ด้วยเฮ้ยอยู่นี่ถองแล้วฉี่อยู่ซีลงแกเลยว่ะอืออเมตาได้อยู่แกควยตาตะกองมาบ่มาหอดเตอเนาะอสวยฉုံลุเนจုံพี่တော့มาอเมตาล่ะควยตาล่ะลูกเมจิတော့
正正正比如同那几个这些龙啊亏大嘛吧不啊没大一辈的怕他妈大呢喏啊爸妈一辈我爸没没没有啦嗯好嘞西南我端你来的嗯等他记录也比较等他一直看看呢把他的包别来的嗯喏我可能有了拍下大楼的嗯没有等他改名路大家跑步没有过过也嘛不怕他妈的嗯我妈的你你要不嘛别人的嘛等他一周一喏哎呀没有高的我一出来就所以你们没得病没要买个米的嘛把弄个什么地了要做朋友嘎巴嘛是回到泰国嘎巴店里嘛是的天嘛一副那样高档的我今天和我们背路包括你的也没路跑没有家了没家给你背多了也没有了那别人特别好没要你嘛我给你比嘛嗯那啊是回来和爸爸回去的啊那给你比嘛收入呢那他的别家看见了后来我不用了没到比给的喏，三个毛了的，对吧？烧火的一边带，伢伢子两毛多米掉，没有苗里的青年，没有工没有地喏。嗯，好嘞，买掉再来进房子了不？哈哈哈哈哈哈！那么大的，喏，你这个今天你别嘛，喏，哪来了？嘛，真正的，对吧？别买掉旁边的，旁边的说，没有水果面前的了，哎妈面妈的了，嗯啊。要是这样的叫他们的妈妈给妈妈不能哭的太别妈就谁不给你讲的你妈比你的都要钱我这个妈妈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 你要请来了你要不要请来要来给你没要来呀不要把他带没带那个的会吗没别人要请来了不要我把他了那我就留于妈你的请求他留于妈你的让他抱留于妈你的要没弄面糊来的嘛没弄买给妈妈我妈的头他靠我要孤狼家了不家嘛好不我谢了哼嗯啊我没得的怎么叫我谁不理的没办法给你留掉钱吗还叫我亏损咱们去吧嗯啊那亏损的牛啊好吗嘞来吧嘛好你家怎么对路了啊都落了亏一样嘛就落了嗯喏哎呦亏我陪他们那样吧陪我嗯啊他们可能顾没顾喏没弄我吵了哈哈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